အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစူပါပါရှင်ပါတယ်ခင်ဗျာကဲခုဆက်လာပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဂျားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမ္မာဆိုတဲ့အကြောင်းလေးကိုပြောမှဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဆရာမအခုတနင်္ဂနွေနေ့နဲ့အစပြုတော့အမည်ပိုင်ရှင်များဆိုတဲ့အဟောကိုစပြီးပြောပေးပါမယ်နော်တနင်္ဂနွေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေကအခုတလတာကာလခရီးရက်ရှည်သွားဖို့ပေါ်ပေါက်လာပါလိမ့်မယ်တဲ့ကိုယ့်ရဲ့စီးပွားရေးနဲ့သက်ဆိုင်တဲ့နေရာအပြောင်းအလဲတွေပြုလုပ်ပြဖို့လည်းရှိနိုင်တယ်လို့ဖော်ပြထားတယ်။ဒါနဲ့ကြိုတင်ပြင်ဆင်မထားတဲ့ကိစ္စတွေကရုပ်တရက်ပေါ်ပေါက်လာတာကြောင့်ဆောင်ရွက်ရတာတွေရှိပါလိမ့်မယ်။ကျန်းမာရေးရဥပောင်းနဲ့ဆိုင်တဲ့ကျန်းမာရေးကိုတော့တလတာလုံးဂရုစိုက်ဖို့လိုပါတယ်။ကျန်းမာရေးနဲ့သက်ဆိုင်တဲ့နော်ဟိုကျန်းမာရေးမှာဥပောင်းနဲ့သက်ဆိုင်တဲ့ဆိုတာကဥကောင်းခဲတာကောင်းကြိုက်တာအစပြုပြီးဥကောင်းနဲ့သက်ဆိုင်တဲ့ရုပ်ရည်ဖြစ်ပေါ်တဲ့ထိခိုက်မှုတွေအစသတိထားမှာဖြစ်တယ်နော်အဲ့တော့အချင်းရေးကတော့ကံကောင်းပေမဲ့စုံချက်ချက်မခိုင်မာတတ်ပါဘူးတဲ့နော်ဥပမာပေါ့တစ်ခုခုပေါ့အချင်းနဲ့ပတ်သက်ပြီးတော့ပေါ့နော်တယောက်ယောက်ကကိုယ့်ကို propose လုပ်လာတာကိုကိုစုံချက်မယ်ဆိုရင်လည်းပဲအဲစုံချက်ချက်မခိုင်မာဘူးပေါ့ဒုလောဒုလောဖြစ်မယ်ပေါ့နော်အဲ့တော့နှစ်ဦးသားအတူတူနော်နားလည်မှုရပြီးသားဖြစ်ခဲ့မယ်ဆိုရင်တော့မှနောက်ထပ်အကြောင်းအရာတစ်ခုဆုံးဖြတ်ဖို့เนาะအချင်းရဲလို့ပြောရတဲ့နှစ်ယောက်ပေါင်းပြီးဖြစ်တဲ့ဆုံးဖြတ်ချက်ပေါ့အဲ့ဒီလိုဆုံးဖြတ်ဖို့လေဟာမပီမပြင်းဖြစ်စေတတ်ပါရဲ့တဲ့เนาะအိမ်တော်ရင်းကတော့ကံကောင်းတဲ့လာတလဖြစ်ပါလေဒါတနင်္ဂနွေနေ့နဲ့အစပြုတဲ့သူတွေရဲ့ကံပြောတာเนาะအဲ့တော့အဲ့ဒီတနင်္ဂနွေနေ့နဲ့အစပြုတဲ့အမည်ပိုင်ရှင်တွေဟာပြုလုပ်ရမယ့်ကုသိုလ်ကသူ့ရဲ့မူရင်းမွေးနေ့နဲ့တနင်္ဂနွေနေ့တွေမှာနွားနို့တက်ခွက်နဲ့ဘရာကျော်တပွဲကိုပြင်ပြီးမြတ်စွာဘုရားရှင်ကိုအာယုံဆုံးအဖြစ်နဲ့ကတ်လို့ရမှာဖြစ်ပါရဲ့နော်အဲ့တော့ဆရာမပြောချင်တာတနင်္ဂနွေနေ့နဲ့အစပြုပြီးပေးထားတဲ့အမည်ပိုင်ရှင်တွေဟာတနင်္ဂနွေသားသမီးတွေဟုတ်ချင်မှာဟုတ်နော်အဲ့တော့တနင်္ဂနွေသားသမီးဟုတ်ဟုတ်မဟုတ်ဟုတ်ဒီအဟောကိုပဲတနင်္ဂနွေနေ့နဲ့အစပြုတဲ့သူတွေကနားထောင်ရမယ်အဲ့တော့ဒါပေမဲ့သူကတနင်္လာသားဖြစ်တယ်တနင်္ဂနွေနေ့နဲ့အစပြုပြီးအမည်ပေးထားတယ်ဆိုရင်တော့အဲ့တော့မွေးတဲ့မွေးနံတနင်္လာနဲ့နော်ကိုယ့်ရဲ့အမည်ဖြစ်တဲ့တနင်္ဂနွေနေ့အဲ့ဒီနှစ်ရက်မှာဒီကုသိုလ်ကိုလုပ်ပေးဖို့လိုပါတယ်